ကိုဘိုးရရတယ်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 ကိ
来来来来来好的吧大力啊中国吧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 别呀，我也要，俺都要上了。那不一路。白，没有走。马里没得地了，叫我们那。我也，俺都要上了，不那边。那边那乌江路站没路走了，就那路上没得地吧？那路上泥巴。没有白也。白泥呀，都。俺都来，不那边。哪块你修没完？啥没有了？对了，没了，谁管你了？要的。对。哦，那边都打呢，可能被来杀他了。接下来就是新兵那边，喏。要的，对。不离吧，兵呢？都玩吗？你来来来，慢了，这就不一天呀。你们别老弄好。踢这边，那白夜来给我踢个。OK 吧，估计进入哪一点嘛嘞？要的。那嘛，弄嘛一表了，十分。少弄弄。嘛叫乌呀，那白嘛叫吧。对呀，都乌嘛喏，阿妈噶咯。阿林呀，阿哥没别个，喏，阿爷奶奶哩猫拿路吧，你看比几比吧。好么高呢？好么高？哦嘛，十多点呢，等待。哦不，阿丹的晚点轮班呢，我记得住你啊。嗯。哎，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 哦，那边喏，湖湾偏多远喏，阿妈噶咯。嘛，九远喏，快湾偏多远喏，阿妈噶咯。哦，俺买了嘞呀，今天要着买不着瓜，买了嘞不装来着，俺这些地老多吃的嘛，俺搞你着，俺吃呀没？这瓜拿罗马，拜拜。什么？好个，白呀，奶奶白穿的了吧？东方家，嗯，你这边哪里东方家？拜五万吗？
ဒါပြီးရင်ကျွန်တော်တာမယာဒီတာမယာဒီရဲတော့ကျွန်တော်ခုနပေးပိုက်ကိုပုတ်ပြမှာပါကျောင်းသားတွေကိုယ်ရင်ရှင်းပါရှင်းပါကိုယ်ရင်အမကနေနေတော့ပုံတော့မှာဒီကောင်ကတော့တုံးတယ်ရတယ်မင်းဟာကိုလေးပါပါတိုက်ကြနေပါလားနီးဟုတ်ကဲ့ကိုရရေရာဦးသားဒေးခုနဆွဲပြီးဝိုက်ကြီးဟာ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 အဲ့ဒါဒီပါရေးမရေးမရဘူးခိုက်ရုံပါပိုက်ပါပိုက်ဝမ်းပါပိုက်ဝမ်းဟာရာရီနဲ့ဟုတ်ကဲ့ရာရီတော့တော့တော့ဟုတ်ရပါဟာရီရာရှာမီးရပါလေဝမ်းပိုက်ပါတော့တော့မှာပုံတိုင်းဘိုင်းနဲ့ချင်းဆက်ရင်သတိထားခလေးကလည်းမွေးကင်းစနုမုတ်ဘိုးကလည်းလိုတယ်မင်းတို့တော့တည်တော့မယ်ဘာကြီးလုံးရင်တော့ဟိုလိုအတမနတို့ဘိုးကဆိုပြီးသွားတယ်ဗျာတော့ပတ်ချင်းဟုတ်တူတာတို့နိုင်တော့ပါတယ်ခဏနေက5 1 5 1မှာကိုပေါ်ရကလေးတွေက3000ရှိတယ်ဟမ်ကိုပေါ်ရကလေးတွေကတာတော့ဆစ်ဝမ်းဖြစ်သွားတယ်ဗျာနော်ဘာကြီးတို့ပွဲလဲဘာကြီးတို့နိုင်တော့ပါတယ်ရာဦးသားအင်္ဂါလေးကဘာတားလဲသူမလို့တော့ပေါ့ပါဝဲပါလေဝမ်းစစ်ပါဝမ်းစစ်ပါလေအနာဘူးပေါင်နေပြီလေပါလဲတက်တယ်မီးလေးပါလေပုံလို့လို့စပွန်လာလေးရတယ်ဘူးရဲ့ဆက်ကလေးမလာရသေးလို့မလာသေးဘူးကမလာသေးလားမလာသေးဘူးဟမ်မလာသေးဘူးရုံးတော့ပြောင်းပြီလို့ပြောတာရောက်ပါရန်ကြီးအဲ့ခွေးတောင်တော့ဗျာကြီးမလို့မှာဒီကနေဘေးနားမှာကပ်ပြီးတော့အဖို့ဘန်မှာအလုပ်ဝမ်းစပါဘလို့ဆဲချပလိုက်တော့မိမိစပတ်ချင်းဒေးဩငါကောင်ကြီးဒီပုံစံတိုင်းသူမန္တလေးမနေ့ပြန်လဲမသွားပြစ်တော့ဘူးဝေးပါလေတူးစပါရာဦးဒါတူးဒါခုနကပုံလာဘိုက်ဘိုက်တော့ဒီဒေးဒါပါအောင်စောပါရဲ့ဘိုင်းပွဲခုနှစ်ပေကပိုက်ကြောချင်းချစ်သူတွေမှာသွားကြည့်ပါချစ်မတတ်ဟဲ့ဆရာကဟမ်တိတိမျိုးဖြည့်တာဆိုခုနှစ်ပေစော့မလားဟမ်ဟုတ်စော့မယ်လို့ဆိုမဟုတ်ဘူးဒီကမျိုးဘယ်လိုဖြည့်တာအေးသူကအဲ့ဒါလေးတော့ကျွန်တော်ပြောတာရှိပါတယ်ကိုဟိမင်းသူကြီးကျွန်တော်ဒိုင်ပွဲကခတ်နေရတန်လန်ကြီးလွှဲလိုက်ရတာမလို့ကျွန်တော်ဟိုမထဲလိုက်ရတာပါကပ်ပြင်းမထဲလိုက်ရတာပါဒါမှမဟုတ်မင်းတို့ကပွဲဆွန့်ဆွဲလိုက်လေဘူးပွဲပြီးတော့မှအဲ့ဒီပြန်လုံးတော့မယ်ဗျာနော်သူတို့ပြောတာအတိုင်းပဲသူတို့ဟိုကောင်းနေဗျာကောင်းနေပဲတတ်ထားတယ်ဗျာရှိတယ်ရှိတယ်ကိုဟိမင်းသူကြီးနော်ကျွန်တော်ပွဲကခတ်နေပြီမလို့ကျွန်တော်ဒီတိုင်းလွှဲလိုက်တာအမှုတို့ဘယ်ခမ်းမလဲပို့တော့ဒီကငါမသိလို့မေးဘူးကိုလုံးတော့ပဲရဲ့ရအောင်နော်ခုနကတော့ light ထဲမှာဟို light ထဲတောင်ဖြစ်တယ်ဟုတ်ပါဘာကြီးကလေးอ่ะအဲ့ရောက်မင်းဘယ်လောက်ရှိသွားရင်ရ90ရှိသွားပြီဗျာနော်ဘာကြီးကလေးอ่ะ25ရင်းနေတူရောက်မယ်ပြောတယ်ခုနကကိုလုံးကငါပြောဖယ်ဟိုလိုဘယ်နေ25ဒီ25အေးဟုတ်တော့ပေါ့ခုနကငါဖိုင်ဘာမှာပြောတယ်လို့ငါ့ကိုချုပ်ကြည့်ဖုန်းလေဘယ်ကကျန်စားလဲငါကူးကူးစပါလားလူလေးကျန်တယ်ကျွန်တော်ချုပ်ပိတ်တယ်ပွဲဟမ်ကျန်တဲ့အထုတ်တယ်ပွဲဘလို့ဘလို့ကျွန်တော်ချုပ်ပိတ်တယ်ပွဲရောချုပ်ပိတ်တယ်ပွဲမတိလိုက်ဘူးကိုကျော်ကျော်ကြီးကျွန်တော်အိတ်ပြောချုပ်ပိတ်တော့မင်းကောင်းမြန်ချိတ်ပွဲကျန်တဲ့ချုပ်ပိတ်ကျန်တဲ့အထုတ်မတင်ရတာမဟုတ်ဘူးကိုစောကိုကိုကြီးကျွန်တော်ဒီပွဲကြီးကခန့်နေပြီဆိုတော့ကျွန်တော်ဒီတိုင်းအမြန်လွှင့်ပေးလိုက်တာကြည့်တဲ့သူတွေအစာဆုံးကြည့်အောင်ဟုတ်တယ်မျိုးကြီးကျော်ကညီးပြနေတယ်ငါကွန်မန့်တက်လို့ပြောရနော်ပါလာကိုလုံးဟုတ်လေကိုဟာတဲ့ဘလုံး47ဖြစ်သွားပြီနော်ကိုလုံးကပါမင်းနဲ့ဆက်ဆံရအောင်ဟာတော့ပြန်ရစားမင်းကသူစားလို့ခိုက်တာသွားလိုက်ဟာရင်းတော့ထည့်ပြီးထည့်ပြီးခိုက်ကြဆောင်သူကသုံးလုံးဆုံးပုတ်သုံးလေးပါသူတို့ပြန်ဝင်ပါဘူးဟုတ်ကဲ့ငါမှရှိတယ်မင်းသားကြီးပြလိုက်ပြီစီအဖက်ပြီစီအဖက်ဖတ်လို့ပါတယ်ငါမင်းသားကြီးပြလိုက်ပြီလေရမလားဘတ်ပဲရောက်နေတာဘတ်ကဘတ်နေသူတို့တကယ်လို့မင်းသားသူတို့လိုတယ်ဆိုရင်ငါအဖက်ထည့်ငါရှိတယ်လို့ပြော
ဟုတ်တယ်အဘိုင်းနဲ့မြို့မင်းကျော်နဲ့ဘိုင်းတိုင်မီတို့တိုင်မီနေမှာမဟုတ်ဘူးဟုတ်တယ်နော်ဘေးရလဲဘာဒီရီကောက်လဲပြလိုက်ပြီခုကြီးလိုက်မှာကောက်စိတ်ကောင်လုံးနေဘာမှချင်းလုံးဘာမှနားလေတဲ့ကောင်လုံးကြသွားတယ်နော်အိတ်ဖိုးပြတ်သွားပါပြီဘယ်လိုပြောလဲဒီပြန်မောင်းမလို့လားရွှေကြောတနာယူပါတို့ပြန်မောင်းမလို့ဆက်လိုက်လေဆက်ပြီးတော့ဒီကလေးကဖြစ်တယ်ဆိုရင်သူမင်းသားကြီးမင်းသားကြီးကိုဖြစ်စီလို့လည်းထည့်ပေးတယ်ဟာရပါလေမင်းကစားသမားပို့ပြီးတော့အဆင်ပြေဦးမယ်ဟုတ်တော့တိတ်ပြီးတော့ဆွဲလိုက်မှမရှိဘူးအကောင်းတယ်ဗျာနော်လို့မှကွာသေးပါဘူးကွာဘူးကဘူးကပြေတယ်အဲ့တူတူဆက်ဆက်ကြည့်လိုက်လေကိုလို့နော်မှတ်လေကွာဖုန်းနိုင်ပါလေးကြီးစီအဖက်ဟုတ်ပါဘူးဒီတော့သူကဘယ်လိုဆော့တော့ရတယ်ဆော့မယ်တဲ့သူကရှင်းခဲ့တယ်ကျော်94ပါဟုတ်တယ်မြို့မင်းကျော်ကအရင်ကောင်မလေးနဲ့ပါပဲဒါပေမဲ့နောက်တယောက်ချိန်သားလို့လဲပြောရအောင်လုံးမဆိုတော့ဆော့ချက်တွေလည်းကွဲတယ်လို့တရောင်းသားတွေရဲ့ဟဲ့ရပါကွန်မန့်တက်လို့ပြောတာဒီခွေးတော့ဘာဖြစ်နေလဲသူရဲတော့ငါလုံးဝအချောင်းမလဲโอเคเย็นเอาเลยช่องมาเลยมาเด้เนาะเอาเนี่ยกว่าเอ้าปี้ปุ๊บปอกมั้ยมารู้มั้ยกูอ่ะอกลง94ว่ะชิ้นเป็ดนี่อกลงไล่หลุดตาละตะลองซ้าเยมาตะตะแม่งเอาปี้ปุ๊บปอกลงโอเคหนูแม่งเจ้าก็มาเลยอ่ะเป็ดนี่กูไล่หลุดตาละบาเด้เนาะอ่ะပြောจินน่ะပြောอ๋อชื่อนี่งากับงาโลเอ้ยมึงมาละมึงมาละจ้าตระอ๋อป้องเลยละတန်ဖိုးဖြစ်သွားပြီနော်အမကတော့ခွင်းနေခွင်းနေရာယူပဲလေလတ်ဖိုးပါဆုံးဆက်ပါကြာကြာပါဒီတော့ဖိစီနဲ့အဆက်နဲ့လာမယ်နှစ်ယောက်တည်းကမင်းသားကြီးနှစ်ယောက်တော့မင်းမင်းတယောက်ကဘယ်ရတာနိုင်မက်ကလောင်ပြီးရှုံးမွဲရှုံးတော့လုတ်ပွဲကစားတယ်လို့ပြောတာမျိုးမင်းကြော်လားဟုတ်ပါတယ်လို့ကြီးကကြီးပဲအဲ့ဒါကကြီးလို့တယ်ကွာရေးတယ်မရေးတယ်ဘာလို့ဒီမတွေဖတ်နေရကွာကမကြီးတော့ကြီးတယ်ပါပဲမင်းကရောက်ရောက်ငါရေးတာပဲဖတ်ပြရတော့ကိုလေးမင်းကမင်းတိုင်မကိုဟုတ်ကွာမကြီးတော့ကွာရောမေဘေးမင်းကကြီးတယ်ပါပဲအဲ့ဒါကြီးကမှုတွေငါပြောတာမင်းလည်းပါကြီးတယ်ပါပဲမင်းက sorry ကွာရောမကြီးတော့ကွာငါလည်းဘေးပေါ်နေရေးတယ်ဘေးပေါ်နေရင်းတော့ရေးတော့ကွာလို့ပြောတယ်ဗျအဲ့တော့ပြောတာတင်ပါလားကွာအဲ့ဒါလည်းမေးဖတ်တာပဲလားမဟုတ်ရမင်းပြောရင်ငါဖတ်ပါဥစ္စာဒီမှာဘာလို့မြင်လဲ तू ဖတ်ပါမလားတရေလဲပါမာလားမပါမာလားကျွန်တော်လည်းမသိပါဘူးရေးပါလို့မရသေးရင်ဘာမှနေနေမရှိတော့ဘူးလာခဲ့လို့ခတ်ပေးမယ်လို့မရပါဘူးဘာလို့မလာလဲကိုကြီးဟမ်ကျွန်တော်ဘုန်းတော်ဖုန်းနံပါတ်ရှိတာဖုန်းနံပါတ်ရှိတာဟုတ်တယ်ကွာမင်းကဒီနားပြောရင်တခွန်ဟိုနားရောက်သွားလို့ရှိရင်မင်းကကလေးမျက်နှာလေးဟမ်ကဘယ်ရမ်းပြင်းပြင်းစာမရနှစ်ဖက်ချုပ်ပိတ်တယ်ခွဲဟိုကွတယ်ခွဲနှစ်ဖက်ချုပ်ပိတ်တယ်ခေါင်းထဲဘာထူအောင်တို့ကတိုင်းဆက်တာရိုးရိုးဆိုပဲကျွန်တော်ရိုးရိုးမဆိုကျွန်တော်ကပ်ဘူးတော့ဆိုပါဘူးဖိုးလက်ဖြစ်သွားပြီနော်ကျွန်တော်ဖွားလို့တော့ပါဘူးယာယူမဲခုနပြီလားပြီးပါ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 ဆွေချင်းလုံးမနော်အေးအေးဘာကြီးကတော့တဲဝဲလုံးမယ်လို့ပြောတယ်ဗျာအေးခြေသားမစောလို့နေရှင်နေဦးမင်းတို့ခုနပြီနဲ့ဘယ်လိုစောကြမှာလဲငါလိုးတယ်မှာစပြောတယ်တလွဲไทยไทยเนี่ยเสร็จแล้วเต็มมาเว้ยบานี่ทีเนี่ยเมสเสร็จแล้วป่าวล่ะเอ้ยกองเนี่ยเปีย5แลบขึ้นตัวอยู่เนาะโอเคเปียเย็นเอาอ่ะเราพันตัวดาโหมาอ่ช่องมาเนี่ยญาล่ะเปียอย่าอยู่ดาช่องมาลิ้นลูกช่องมาเนี่ยญาล่ะหมูช่องมาลิ้นเดี๋ยวมางาจะเราไม่เปลืองเนี่ยตุ๊จะช่องมาลิ้นเนี่ยมิงงาไม่มาแล้วกวายได้ไม่รู้ก็เลยมิงงาแล้วกวายได้มิงงาแม้มาเจ้าแท้มาหมดอ่ะกว่าสอดยูล่ะเอ๊ะมิงงางาวุ่นมากหมูไม่เสร็จเลยเว้ยจ้ะตีบาบิวะเตตากระโดดเลยเตตันนี่เว้ยมามาเนาะตับพี่ต่อเตียพอเปียเฮ้ยพาวูเจ๋งหมดเลยป๊าเจ๋งหมดเลยตายอ่ะตายอ่ะเบยพันว่ะสิละผิดตัวอยู่อ่ะตายอ่ะเบยพันตายตายอ่ะเบยกระโดดเลยพันအမလေးငါကောင်ကြီးကပြေတော့မှာတက်တယ်မလေးအကောင်ဟုတ်အဲဝင်းလို့ပြောသွားတယ်ဆက်ပွားကြည့်နော်ဘာလို့ပြောလဲပြောအောင်ပြောတာဘာလို့ပြောလဲဟမ်လေး
我也要不要了。八万零三。好，给他西瓜要没有？来四把。人家那个白白白过一白过一白过。要的。人家那个白的。咱们坐哪里呢？哎呦，炸了！老五，你家怎么了？老五，走！啊，来喽！来，是吧？来，是了，是了吧？来，是了吧？反正你保住，你来可以带来的。好了没？哎。来是吧，打你枪的蛋。哦。给你阿姨呗。来。好。门里不有人，还怕家来搞。不要不要了，明明叫我，你要啥的，罗米标一点。哦。木头的，木楼家吧，来喽。啊，来吧，是吧？来。哎呀，慢了！哎，呀，哈哈哈哈哈 ！seven 万嘛，喏，挂到边，立马被挂到过来。哎，我看老米诺一代的，我知，人家老米诺一代的，打包的米诺表的，老快的不好给我。seven 万嘛，老李不打的，我看老米诺一代的。给你阿姨呗，拿走，给你阿姨呗。出来过来，我把老牛叫一带去吧。不会，不会吧你？我把钱呢？ One seven 吗？阿姨吧。对。seven 万吗 ？seven 万吗？阿姨呗。哎，这边。哎，王皮多远？这边，这边。这边。这边。哎，加油啊！哎，哎，中间都没有雾，我都没来雾。喂，哎吧。我都没来雾，中间都没有雾。你不看奶奶冒了吗？嗯？哪里吧？不是，你不看奶奶冒了？我这边长到来了。八米宽的背包，喏。都没有了。啊，龙马不会，都没有。都没有。呀呀呀！有理呀。要啥？红。要你，男要比。有那家伙，你家伙吧？你来，我过来呗。你弄完鱼，我来。你都没，你都没，你也没去过。你先来了。没有朋友当教练，公家两百万就办不了。完了吧？完了吧？啊，不买嘛，土里红土嘛，就办不了。公家两百万就办不了。不买，那米都不要嘛，就单买一个。我来你干嘛的嘛？哎呀，多少钱？你要打牌，你那边都弄的呀？哎，要打牌。那我嘛，你看嘛。哎呀！哎呀你，你搞你。反正嘛，不会啊，都在用奶茶吧的，那大招大的嘛，可是哇，白一天比两个大了吧？两个，来。
ชอบพอดีเลยเลยชิมยอดเมลงนี่ดิบ่คุณเจ้าว่ะยายอยู่ป่ะไปเลยมาจ้าตัวพี่ว่าออบผิดตัวอยู่อ่ะเนาะยายอยู่เว้ยเฮ้ยเฮ้ย ก็อยู่ได้แล้วพี่มาแล้วพี่ไอ้เจ้าพูดมาบอกว่าเลยไอ้เจ้ามึงจะมาบ้าอยู่ป่ะโอ้โหเดี๋ยวดูบ่ตัดได้ทําไม่รู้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 ไม่รู
ดูว่ามาดูว่ามาโอ้ยเนี่ยเต็มแล้วเอ้ยอ่ะยายเฮ้ยเราได้อยู่แล้วว่าตู้เป็ดตัวอยู่เนาะสิงห์นี่ใกล้เรามองนี่บาบีสิงห์นี่เล่นใต้นี่บาบี จ่าเลยก็ต้องจ่าเลยไม่เว้ยน้องว่าเลยไม่เว้ยจ่าว่ามาไม่เอาไปเลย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 ไปเ
တို့ကဘေးရနေပါလားတိကလေးတိကလေးချိန်ပေးပို့မယ်ဘာချိန်ပေးကလေးပြောဘယ်ဘယ်တော့လာပေါ့လေအေးဒီကဒီကအပြည့်တမောင်းနေပြီလေဒီကဟုတ်ပါလားဟာတူပါပဲဝါတူပါပဲသားပဲမတည့်ဘူးကောင်းဘူးအကြည့်ကြတယ်ဆရာဦးကဟေးတောင်းနေတာဘာတင်တာဒါပဲဘောဟေးဟေးကျနေတာပဲဘာပါပဲနေနေမမြင်တော့ဘူးကြည့်ရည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 ်ဟောင်းမေဟေးဘယ်အော်ဖြစ်သွားပြီရနော်အပြင်းကဘယ်မလားဆက်ကမ်းမလားဓာတ်လေးဓာတ်လေးသူကဘယ်မလားမလဲကျူကဆေးပါလားမသိဘူးဓာတ်ပါလားဆက်ကမ်းမလားကျူစီပြန်ပြန်ချတယ်မလို့ဆေးပါလားဆေးပဲချတယ်လားဆက်ကမ်းပါလားဆက်ကမ်းပါဘောဘယ်သူကဆက်ကမ်းပါနော်ကဲဆက်မယ်ဘယ်ဒီကမယ်လို့ဟေးဘယ်ကိုပြန်ဝဲချတာဆက်ချထုံးတာရရရပေါ်နေလေဘယ်လဲဘယ်လဲဒေးလာဒေးလာဒေးလာဟုတ်တွဲဖြစ်သွားပြီလားနော်အမတ်ကတော့ဘယ်လိုလဲဘယ်လိုလဲဘဘဘိုးဆိုတာဘဘကချင်းလာတာမြင်ရသေးတယ်你累啊没有你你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 ဟောင်းနေပြာနော်ဟုတ်ပါပါလေဒီပွဲမျိုးကလင်းလင်းထင်းထင်းမှဆုတ်ရမယ်ပွဲတွေဟုတ်ပါဘူးညရာရှင်းလို့နေဝင်ချိန်ကျမှညှိယူတာချင်းလုံးကတော့ကျွန်တော်လည်းမမြင်ရတော့အကူလည်းတိခံပြီးကြည့်တော့နော်လူလည်းမမြင်ရတော့ကောင်းကောင်းညရ
好的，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 好
ပြောတပည့်ဝိုင်းကျူးဖြစ်သွားပြီနော်အတောင်နားတော့ဘိုးချုပ်နေရပွဲတွေဖြစ်နေအာမပြီးတော့မပြီးဟေးတပည့်သူတာတို့အလေးလေးလာပြီးဆုံးသွားခဲ့ပြီဗျာနော်ကျွန်တော်တို့အားလုံးပဲဘာမှမလို့ကျွန်တော်တို့ဘယ်ကြီးကရုံးလေးကဘာမှမလို့12မှတ်ကျွန်တော်တို့သူတာကလေးလေးက15မှတ်နဲ့အားလုံးပြီးဆုံးသွားခဲ့ပါပြီနော်ပွဲအားလုံးကတော့အားလုံးပဲကျေးဇူးများကြီးတင်ပါတယ်တို့